အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Computer Technology YouTube Channel လေးကနေကျွန်တော်ကြိုဆိုပါရစေကျွန်တော်ဒီနေ့ပြပြက Microsoft Excel Lesson 3ဟုတ်ကဲ့ကျွန်တော်တို့ Microsoft Excel ကိုကျွန်တော်သွားလိုက်အောင်ဟုတ်ကဲ့ကျွန်တော်တို့အခုဆိုရင်ကျွန်တော် Microsoft Excel ကိုကျွန်တော်ရောက်လာပြီပေါ့နော် Microsoft Excel ကိုကျွန်တော်ရောက်လာပြီဆိုတော့ကျွန်တော်ဒီနေ့ဘာလုပ်မှလဲဆိုရင်ကျွန်တော်တိုက်table လေးတစ်ခုကျွန်တော်ဆွဲပြမယ်တိုက်table လေးတစ်ခုဆွဲပြဖို့အတွက်ကျွန်တော်ပထမဆုံးမြန်မာစာဖောက်ပြမယ်ကျွန်တော်ဒါကို Control A နဲ့ကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးတော့ကျွန်တော်ဒီမှာမြန်မာစာဖောက်ပြမှုအတွက်ပြည်တော်စုဖောက်သုံးတဲ့လူကပြည်တော်စုဖောက်ပေါ့နော်ကျွန်တော်တို့ဇော်ကြီးဖောက်သုံးတဲ့လူကဇော်ကြီးဖောက်ပြောင်းမှာပေါ့နော်ကျွန်တော်အခုပြည်တော်စုဖောက်သုံးတာဆိုတော့ပြည်တော်စုဖောက်ဝင်ကျွန်တော်ရွေးလိုက်မယ်ပြည်တော်စုဖောက်ရွေးပြီးကျွန်တော်အန်တာခေါက်လိုက်မယ်ဟုတ်ကဲ့ကျွန်တော်ပြည်တော်စုဖောက်အားလုံးဖြစ်သွားပြီပေါ့နော်ပြည်တော်စုဖောက်နဲ့ရိုက်လို့ရပြီပြည်တော်စုဖောက်နဲ့ရိုက်လို့ရပြီဆိုတော့ကျွန်တော်ဒီဒီကွက်ကြီးချန်ထားခဲ့လိုက်ပါပေါ့နော်ဒီအပေါ်လက်တစ်ကွက်ကျွန်တော်ဒီအောက်လက်တစ်ကွက်ကျွန်တော်ချန်ထားခဲ့လိုက်မယ်ချန်ထားပြီးကျွန်တော်ဒီနေ့ title လေးတစ်ခုဆွဲဖို့အတွက်ကျွန်တော်တို့နေ့လေးရေးမှာပေါ့နော် Sunday Monday ဟုတ်ကဲ့တနင်္ဂနွေတနင်္လာအားလေးရေးမှာပေါ့နော်ကျွန်တော်တို့ဒီမှာတနင်္လာရင်းဆုံးစရေးလိုက်မယ်ကျွန်တော်တို့ဒီမှာ Monday ဟုတ်ပြီနော် Monday ပေါ့နော် Monday ကိုမှကျွန်တော်တို့အောက်ကတနင်္လာပေါ့နော်တနင်္လာကိုမှအင်္ဂါဘုတ်တို့ကြာတာပရိတောက်ကြကျွန်တော်အဲ့ဒါလေးကိုရိုက်နေကြမလို့ကျွန်တော်ဒီတစ်ခုချင်းလိုက်ရိုက်နေကြမလို့ကျွန်တော်ဒီမှာဒီအကွက်ကလေးရဲ့တောင်လေးကိုကျွန်တော်တို့ဒီမောက်ကလေးချလိုက်ကာဆန်လေးဖြစ်သွားပြီဆိုရင်ကျွန်တော်ဒီတန်းလေးဆွဲချလိုက်ကျွန်တော်အဲ့ဆိုရင်ဒီသူ့ဘာနှီးစောလေးပေါ့နော်သူ့ဘာတော့ရိုက်ပြီးသွားပြီပေါ့နော်ဟုတ်ပြီအဲ့လိုမျိုးလေးပေါ့နော်တန်းပြီးရေးလို့ရတယ်ပြီးရင်ကျွန်တော်ဒီမှာအချိန်လေးရေးမှာပေါ့နော်ကျွန်တော်ကအချိန်ကကျတော့8:30နေစမယ်8:30ကနေစမယ်ပြီးရင်45မိနစ်ထပ်ပေါင်းပါပေါ့နော်45မိနစ်အချိန်ကြာဆို45မိနစ်ထပ်ပေါင်းတော့9:15ဟုတ်ပြီနော်နောက်ထပ်တစ်ခုကကျတော့9:15ကနေကျွန်တော်10:00ဟုတ်ပြီ10:00ဒါဒီမှာအကွက်ကြီးကကျွန်တော်တို့ဒီဥစ္စာလေးအပြင်ဘက်ကိုရောက်နေတယ်ကျွန်တော်ပထမသင်ခန်းစာနေမှာကျွန်တော်ပြောခဲ့တာကျွန်တော်ဒီအကွက်ကလေးတွေချက်ခြင်းပေါ့နော်အကွက်ကလေးတွေချက်ခြင်းဒီနှစ်ခုကြားတဲ့ဒီနှစ်ခုကြားတဲ့ကိုဒီကာဆာလေးချလိုက်အဲ့လိုအပေါင်းလက္ခဏာလေးဖြစ်သွားပြီဆိုဒီတိုင်းလေးချက်လို့ရတယ်နော်အဲ့ဆိုရင်ကျွန်တော်တစ်ခုချင်းအဲ့လိုလိုက်ချင်မယ်ဆိုမညီနိုင်ဘူးဒီကွက်ကလေးဒီချက်ထားတဲ့အကွက်ကလေးကပေါ့နော်ဒီအကျယ်လေးနဲ့ဒီအကျယ်လေးနဲ့မညီနိုင်ဘူးဟုတ်ပြီကျွန်တော်ဒီအကျယ်လေးနဲ့အကုန်လုံးအကျယ်လေးပေါ့နော်ညီခြင်းနဲ့ပေါ့နော်ညီခြင်းရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်ဟုတ်ပြီကျွန်တော်အကုန်လုံးဆက်လက်ပြီးလိုက်တယ်ကျွန်တော်လုံးမအကွက်တွေကျွန်တော်အကုန်လုံးဆက်လက်ပြီးလိုက်မယ်ဟုတ်ပြီကျွန်တော်လုံးမအကွက်တွေဆက်လက်ပြီးပြီးရင်ကျွန်တော်အကုန်လုံးညီးနေအောင်ပေါ့နော်ညီးနေအောင်ချက်မယ်ပေါ့နော်အဲ့ဆိုကျွန်တော် format ချပြီးချက်လို့ရတယ်ဒီ format ကိုနှိပ်လိုက် format ကိုနှိပ်ပြီးဒီမှာ column white ဆိုတာရှိတယ် column white ကိုကျွန်တော်တစ်ချက်နှိပ်လိုက် column white ကိုနှိပ်ပြီးရင်ကျွန်တော်ဒီမှာကိုလိုချင်တဲ့နံပါတ်ပေါ့နော်ကိုလိုချင်တဲ့နံပါတ်ကိုရိုက်ထည့်လို့ရတယ်ကျွန်တော်က73လောက်ထားလိုက်မယ်73လောက်ထားပြီးတော့ enter ခေါက်လိုက်မယ်ဟောအဲ့ဆိုကျွန်တော်ဒီမှာအကွက်ကလေးကဒီအကျယ်လေးကညီးသွားပြီပေါ့နော်ကျွန်တော်ဒီအောက်တွေကိုလည်းကျွန်တော်တို့ဒီမှာဆက်လက်ပြလိုက်မယ်ပြီးရင်ဒီမှာ format နဲ့ format ချမယ်format ချပြီး height ကိုလည်းကျွန်တော်ဒီမှာ21ထားရပါတော့21ကိုမှကျွန်တော်ဒီမှာဆိုကျွန်တော်30လောက်ထားလိုက်ပါပေါ့နော်30 okay ပေးလိုက်မယ်ဟောကျွန်တော်အဲ့မှာဆိုဒီ web ကလေးကလည်းညီးသွားပြီပေါ့နော်30ကျွန်တော်ပထမဆုံးရိုက်မှာကကျွန်တော်ဒီနှိမ့်ဆွဲလေးကိုပေါ့နော်ထည့်သွားပါတော့ကျွန်တော်ထည့်တဲ့အတိုင်းလေးထည့်လိုက်ပြီးထည့်လိုက်ပါကျွန်တော်ထည့်တဲ့အတိုင်းလေးဒီမှာကျွန်တော်ထည့်ထားရပါတော့နှိမ့်ဆွဲလေးကျွန်တော်ထည့်တဲ့အတိုင်းလိုက်ပြီးထည့်ထားလိုက်ပြီးရင်ကျွန်တော်ဒီမှာမြန်မာစာရိုက်မယ်ကျွန်တော်အချိန်သားမှာမြန်မာ sorry ကျွန်တော်မြန်မာစာကိုပြောင်းမြန်မာပြီးရင်စာရိတ္တပြီးရင်ဘောကဟုတ်ပြီကျွန်တော်ဒီနေ့ copy ကူးတာနှစ်နည်းပြပြမယ်နော်ဆွမ်းနာလေးကကျွန်တော်အကွက်ချက်တာကိုကျွန်တော်ညီးနေအောင်အကွက်ချန်လေး format ချပြီးတော့ channel ကျွန်တော်ပြပြခဲ့တယ်ပြီးရင်အခုကကျွန်တော် copy ကူးနည်းကကျွန်တော်နှစ်နည်းရှိရယ်ကျွန်တော် formula နဲ့ copy ကူးရရှိရယ်ကျွန်တော်ဒီတိုင်း control C control V နဲ့ copy ကူးရရှိရယ်ဟုတ်ပြီကျွန်တော် formula နဲ့ copy ကူးရကျွန်တော်ကူးရမယ်ပထမဆုံးကျွန်တော် formula နဲ့ copy ကူးမယ် equalကျွန်တော်တို့ဒီမှာ B5 enter အဲ့ဆိုကျွန်တော်ဒီမှာ formula နဲ့ copy ကူးလို့ရတယ်ရိုက်နေကြမလို့ပေါ့နော်စာကြောင်းအစီအရေးဆိုရိုက်နေကြမလို့ဒီမှာဆိုလဲကျွန်တော်တို့ equal B5 enter ဟုတ်ပြီကျွန်တော်အဲ့တိုင်းကူးလို့ရပါတော့ဒါနဲလို့မလို့အများကြီးဆိုရင်ကျွန်တော်တို့ထပ်ပြီးရိုက်နေကြမလို့အဲ့လိုမျိုး copy ပြလိုက်လို့ရတယ်နောက်တစ်ခုကကျတော့ကျွန်တော်ဒီမှာသင်ချာဒီမှာလဲဘောကပဲကျွန်တော်ကူးကျင်သေးရကူးကျင်ရင်ကျွန်တော် control C control V နဲ့ကျွန်တော်ကူးရမယ်ဒီမှာဆိုရင်ကျွန်တော် control C control V နဲ့ကူးလိုက်ပြီဟုတ်ပြီကျွန်တော်အဲ့မှာဘာထူးခြားသွားအောင်ဆိုတော့ကျွန်တော်ဒီဘောကလေးကိုပေါ့နော်ဒီဘောကကိုပဲကျွန်တော်ကူးလိုက်တာဒီဘောကကိုပဲ copy ကူးလိုက်တာဒီမှာ formula နဲ့ copy ကူးထားတဲ့နှစ်ခုကျွန်တော်ဒီဘောကကိုပဲကျွန်တော်တို့ copy ကူးထားတာဒီဥစ္စာကကျတော့ရိုး control C control V နဲ့ကျွန်တော် copy ကူးတဲ့တစ်ခုအဲ့ဒါကိုမှကျွန်တော်တို့ဒီကောင်ကိုအင်္ဂလိပ်လိုကျွန်တော်ပြောင်းကြည့်လိုက်မယ်အင်္ဂလိပ်အဲ့ဒါခေါက်လိုက်မယ်ကျွန်တော် formula နဲ့ copy ကူးတဲ့ကောင်တွေကကျတော့ဒီမှာပြောင်းသွားပြီ formula နဲ့ copy ကူးတဲ့ကောင်တွေကလိုက်ပြီးပြောင်းတယ်နော်ကျွန်တော်ဒီမှာအင်္ဂလိပ်လိုရရတယ် formula နဲ့ copy ကူးတဲ့ကောင်တွေကအင်္ဂလိပ်ဆိုပြီးအောက်ကကောင်တွေလိုက်ပြီးပြောင်းသွားတယ် control C control V နဲ့ကူးတဲ့ကောင်ကじゃဒီမှာမပြောင်းဘူး
အဲ့လီထူးခြားချက်ပေါ့နော်ကော်ပီကူးတဲ့အချိန်မှာအဲ့လီထူးခြားချက်ကိုမတော်ကိုလိုရရင်လိုရလိုသုံးလိုက်ပေါ့နော်ကျွန်တော်တို့အဲ့လီတော့ကိုမတော်ကိုစဉ်းစားပြီးတော့လိုရရင်လိုရတယ်လို့လေအဲ့လီကိုသုံးလို့ရပါတယ်ဒါဘောကပဲကျွန်တော်ပြန်ပြောလိုက်မယ်အကုန်လုံးဘောကဖြစ်သွားပြီပေါ့နော်ကျွန်တော်အဲ့ဒါအချိန်စရာလေးကိုကျွန်တော်ဖြည့်လိုက်မယ်ကျွန်တော်ဖြည့်တဲ့အတိုင်းလိုက်ပြီးဖြည့်လိုက်ဟုတ်ပြီကျွန်တော်ဒီမှာအချိန်စရာလေးတစ်ခုရလာပြီအချိန်စရာလေးရလာပြီဆိုရင်ကျွန်တော်တို့ဒီအကွက်ဒီမှာကျွန်တော်ဒီတိုင်းဖြည့်ထားပြီပေါ့နော်ကျွန်တော်ဒီဥစ္စာကိုကျွန်တော်မုံစားချောင်းချင်းစီထည့်ခြင်းတယ်ဒါပေမဲ့စာတွေကဒီနောက်ကိုရွှေ့အောင်ပေါ့နော်ဒီစာတစ်ခုတစ်စုတစ်စည်းတည်းကျွန်တော်ရွှေ့ရမယ်ဆိုတော့ကျွန်တော်ဘယ်လိုရွှေ့မလဲဆိုရင်ဒီကောင်လေးရွှေ့ခြင်းတဲ့ကောင်ကိုကျွန်တော်ဆက်လက်ပြလိုက်မယ်ဆက်လက်ပြပြီးရင်ဒီတောင်လေးမှာကျွန်တော်ဟိုကာစလေးချလိုက်မယ်အပေါင်းလက္ခဏာလေးဖြစ်သွားပြီအပေါင်းလက္ခဏာလေးဖြစ်တဲ့ရှင်မောင်းနဲ့ဖိပြီးတော့ကျွန်တော်ဒီတိုင်းရွှေ့လိုက်အဲ့ဒါကျွန်တော်အဲ့ဒါလေးစာလေးကိုရွှေ့လို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီလေကောင်ကကျွန်တော်မုံစားချောင်းချင်းစီကိုထည့်မှာပေါ့နော်နောက်တစ်ခုကကျွန်တော်ဒီမှာထမင်းစားချောင်းချင်းစီကျွန်တော်ထည့်အောင်မယ်အဲ့ဒါကျွန်တော်ဒီကောင်လေးကိုဆက်လက်ပြလိုက်တယ်ပြီးရင်ကျွန်တော်ဒီမှာအပေါင်းလက္ခဏာလေးဖြစ်တဲ့ရှင်မှာဘောလုံးကနေဖြစ်တဲ့ချိန်မှာကျွန်တော်ဒီတိုင်းဆွဲပြီးရှိလိုက်တယ်ရသွားပြီပေါ့နော်ပြီးရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီမှာမုံသားတောင်းချင်းတွေထည့်ဖို့အတွက်ဒီအကွက်ကိုကျွန်တော်တကွက်တည်းဖြစ်နေတယ်တကွက်တည်းဖြစ်နေဆိုရင်ကျွန်တော်ဒီတိုင်းလေးဟိုအကုန်လုံးကိုဆက်လက်ပေးလိုက်ဆက်လက်ပေးပြီးဒီမှာ mass center ဆိုရှိရယ် mass and center နဲ့ဟိုနှိပ်လိုက်အဲ့ဒါတကွက်တည်းဖြစ်သွားပြီပေါ့နော်အကုန်လုံးကိုဒီ9ခွက်လုံးကိုတကွက်တည်းပေါင်းရတာဒီဥစ္စာကိုလည်းကျွန်တော်တို့အကုန်ဒီ9ခွက်လုံးကိုတကွက်တည်းပေါင်းလိုက်မယ်ထမင်းစားချောင်းချင်းတွေလုံးဖို့တယ်ဟုတ်ပြီကျွန်တော်ဒီမှာမုံစားချောင်းချင်းတွေထည့်မယ်မုတ်စားကြောင်းစင်ကျင်းဒီမှာကြောက်လဲထမင်းစားကြောင်းစင်းစီပေါ့နော်ထမင်းစားကြောင်းစင်းကျင်းဟုတ်ပြီကျွန်တော်ဒီမှာစာတွေကမကိုက်ဘူးဖြစ်နေကျွန်တော်ဒီမုံစားကြောင်းစင်းစီဆိုတာလေးကိုဒီမုံစားကြောင်းစင်းစီပေါ့နော်စာတန်းအရှိပြီနော်အဲ့မုံစားကြောင်းစင်းကျင်းဆိုတာလေးကိုကျွန်တော်ဒီအထောင်လိုက်ကလေးကျွန်တော်ဖြစ်ရှင်တယ်အထောင်ကလေးကျွန်တော်ဘယ်လိုလုပ်မလဲအထောင်လိုက်ကလေးလုပ်ဖို့ပေါ့နော်ကျွန်တော်အဲ့ဒါဘယ်လိုလုပ်မလဲကျွန်တော်နှစ်နည်းပြပြမယ်နော်ပြီးတော့ကျွန်တော်ပြီးရင်ဆက်လက်ပေးထားရပေါ့နော်ဒီကောင်လေးကိုဆက်လက်ပေးရဆက်လက်ပေးပြီးရင်ကျွန်တော်တို့ဒီမှာဒီ home မှာရှိရ home မှာဒီမှာကျွန်တော် AB ဆိုတာလေးအဆောင်လေးရှိရအဲ့ AB ဆိုတဲ့အဆောင်လေးကိုကျွန်တော်နှိပ်လိုက်ဒီမှာဆိုရင်ကျွန်တော်တို့rotate dash s အပေါ်ကိုလည်းလုပ်လို့ရတယ် rotate dash down ဒီအောက်ကိုအဆောင်ပြီးလုပ်လို့ရတယ်ကျွန်တော် rotate dash down လည်းကျွန်တော်လုပ်ပြမယ် rotate dash downဒီမှာဘေးလေးကိုစောင်းနေတယ်ဆို angle ဒီတစ်စောင်းလေးပေါ့နော်အဲ့တစ်စောင်းလေးလှုပ်ရှင်လည်းရတယ်ပြီးရင်ဒီလိုမျိုးအပေါ်တစ်စောင်းလေးလှုပ်ရှင်လည်းရတယ်ဒါကျွန်တော်45 degree ပေါ့နော်ကျွန်တော်ဒီကောင်ကိုကြတော့ဒီကောင်90 degree အောက်ကိုစောင်းမယ်90 degree အပေါ်ကိုစောင်းမယ်ကျွန်တော်90 degree အောက်ကိုစောင်းလိုက်မယ်ဟောအဲ့ဒါကျွန်တော်မုံစားဆောင်းချင်းလေးကဒီတစ်ခွက်ထဲမှာကျွန်တော်အောက်ကိုဒီဆောင်းလေးပေါ့နော်အဲ့ဒါလေးဖြစ်သွားပြီကျွန်တော်ဒီထမင်းစားဆောင်ဆင်းနေကိုလည်းကျွန်တော်ဒီမှာဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးရင်ကျွန်တော် AB လေးနဲ့ပဲကျွန်တော်သွားလိုက်မယ်ကျွန်တော်ဒါကကျွန်တော်ဒီတိုင်းဟိုဒီ rotate that down နဲ့သွားပါတော့ကျွန်တော်ဒီနောက်ထပ်တနည်းကျွန်တော်ပြပြမယ်နောက်ထပ်တနည်းကကျွန်တော် format set alignment ကိုကျွန်တော်ချက်နှိပ်လိုက်မယ်ကျွန်တော်ဇာတ်ခွက်ကလေးတစ်ခုကြာလာတယ်အဲ့ဒါဟိုမှာကျွန်တော်တို့ဒီမှာ90 degree ဆောင်းလို့ရတယ်ဒီဥစ္စာကိုကျွန်တော်တို့ဒီ90 degree အောက်ကိုဆောင်းလို့ရတယ်ဟုတ်ပြီ90 degree လို့ချင်းကို45 degree လို့ချင်းတယ်45 degree ထားလို့ရတယ်ဒါမှမဟုတ်ရင်လည်းကျွန်တော်အပေါ်ကို90 degree ဆောင်းလို့ရတယ်အပေါ်45 degree ဆောင်းလို့ရတယ်ဒါမှမဟုတ်ရင်လည်းကျွန်တော်45 degreeဟိုဒီဂျားပေါ့နော်ဒီဂျားလေးတွေ45 degree မပြည့်အောင်လည်းကျွန်တော်ဆောင်းလို့ရတယ်ကိုကတော့ကိုကြိုက်တဲ့လောက်ဆောင်းပေါ့နော်အဲ့ဒါလေးဆောင်းရမယ်ဆိုရင်ကျွန်တော်ဒီ45 degree မပြည့်ဘူးနဲ့ကျွန်တော်ဆောင်းရမယ်နော်ဥမာဆောင်းရမယ်ဟောအဲ့မှာ45 degree မပြည့်ဘူးပေါ့နော်ဆောင်းတာလေးရဟုတ်ပြီကျွန်တော်အဲ့ဒါမှပြန်ပြီး45 degree ကျွန်တော်ပြန်ပြီးဆောင်းပြအောင်မယ်45 degree ကျွန်တော်ဒီကောင်လေးကိုရွှေ့လိုက်မယ်45 degree ဆောင်းမယ်အောက်ကလေးကို45 degree ဟော45 degree ကျွန်တော်ဆောင်းတယ်ပြီးရင်ကျွန်တော်ဒီကောင်ကိုကျွန်တော်90 degree ဆောင်းလိုက်မယ်အောက်ကိုပဲနော်အောက်ကိုပဲ90 degree ကျွန်တော်ဆောင်းလိုက်မယ်ဟုတ်ပြီကျွန်တော်ဟောအဲ့ဒါ90 degreeဟုတ်မလားကျွန်တော်ဒီကွက်ကလေးကကျွန်တော်မကိုက်ဘူးဖြစ်နေတယ်ဒီမှာထမင်းစားချောင်းချင်းစင်ရကျွန်တော်ထမင်းဒီမှာထပ်စင်ဒီမှာကျန်းနေပါတော့အဲ့ဒါကိုကျွန်တော်ဒီအကွက်တွေကိုအကုန်လုံးပြန်ပြီးချင်ရမယ်တနည်းဒီညာလေးပြန်ပြီးချင်မယ်အဲ့ဒါလေးကိုကျွန်တော် format နဲ့သွားချင်မယ် format နဲ့ height ကျွန်တော်ဒီမှာ20ခွန်ထားရတယ်ကျွန်တော်35တော့ကျွန်တော်ထားလိုက်ပါဘူးနော်35 okay အဲ့ဒါထမင်းစားချောင်းချင်းကြီးရတယ်ကြိုက်ပါပြီဟုတ်ပြီကျွန်တော်ဒီစာလေးတွေပါနော်ထမင်းစားချောင်းချင်းချင်းဆိုတဲ့ဥစ္စာလေးတွေကကျွန်တော်ဒီကောင်ဒီစာတွေကအောက်ကိုကတ်နေပါနော်ဒီမှာဒီစာဆိုလည်းကျွန်တော်အောက်ကိုကတ်နေတယ်ဒီတင်ချဆိုရင်လည်းကျွန်တော်ဒီရှေ့ကိုကတ်နေတယ်မြန်မာစာရှေ့ကိုကတ်နေတယ်ကျွန်တော်ဒီကောင်ဆိုရင်လည်းကျွန်တော်ရှေ့ကိုကတ်နေပါဒီကောင်လေးကိုကျွန်တော်အလဲကောင်လေးမှာထားချင်တာဒီစာတွေကိုကျွန်တော်အကုန်လုံးအလဲကောင်လေးမှာထားချင်တာဒီကောင်လေးလည်းကျွန်တော်အကုန်လုံးအလဲကောင်မှာထားချင်ရင်ကျွန်တော်ဒီကောင်လေးအကုန်လုံးကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးရင်ကျွန်တော်ဒီမှာရှိရကျွန်တော် home ရဲ့ဘေးလေးမှာဒီကောင်ကိုရတော့ဒီကောင်အပေါ်တင်ရင်ရတယ်အပေါ်တင်လိုက်ဟောအပေါ်ကိုကတ်သွားပြီအကုန်လုံးအပေါ်ကတ်သွားပြီနော်ဒီမှာစာတွေအကုန်လုံးအပေါ်ကတ်သွားပြီဒီမှာအလဲကောင်ထားချင်ရင်အလဲကောင်မှာထားလိုက်အလဲကောင်ကွက်တီမှာရောက်ပြီကျွန်တော်တို့ဒီအောက်ကိုထားခြင်းအောက်ကိုထားလိုက်ဟုတ်ပြီကျွန်တော်အောက်ကိုရောက်ပြီနော်ကျွန်တော်ကတော့အလဲကောင်မထားမယ်ဆိုတော့အလဲကောင်မမောင်းပဲထားလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်ဘေးစုံကိုကတ်မယ်ဒီဘက်ဘေးစုံကိုကတ်မယ်ဆိုရင်ကျွန်တော်ဒီဘက်ဘေးစုံကိုကတ်လိုက်ဟောအဲ့တော့ဒီဘက်ဘေးစုံကိုကတ်သွားပြီတိတန်နော်ဒီဘက်ဘေးစုံကိုကတ်မယ်အဲ့အောင်မှာဒီမှာအလဲကောင်မထားခြင်းအလဲကောင်မထားလိုက်မယ်ဟောအလဲကောင်လေးမှရောက်သွားပြီနော်အကုန်လုံးအလဲကောင်လေးမှရောက်သွားပြီအစင်သာအလဲကောင်လေးမှရောက်သွားပြီဒါမှမဟုတ်လေကျွန်တော်ဒီဘက်စုံကိုကတ်မယ်
ဒီမှာဆုံးကတ်မယ်ဆိုရင်ဒီကောင်လေးကိုနေလိုက်အောင်အဆုံးကတ်တာကျွန်တော်အလေကောင်မှာထားမယ်ဆိုအလေကောင်မှာထားမယ်အဲ့တော့ကျွန်တော်အလေကောင်လေးမှာဖြစ်သွားပြီပေါ့နော်အလေကောင်လေးမှာဖြစ်သွားပြီအလေကောင်လေးမှာဖြစ်သွားပြီဆိုရင်ကျွန်တော်တို့ဒီကောင်တွေကိုဒီမြန်မာသားဆိုလဲနှစ်ချိန်မလို့ကျွန်တော်ဒီ Math and Center နဲ့နှစ်ခုပေါင်းလိုက်မယ်ကျွန်တော်ဒီ English စာဆိုလဲနှစ်ချိန်မလို့ကျွန်တော် Math and Center နဲ့နှစ်ခုပေါင်းလိုက်မယ်ဒီကာယဆိုလဲနှစ်ချိန်မလို့ Math and Center နဲ့နှစ်ခုပေါင်းလိုက်မယ်တင်ရှာဆိုလဲနှစ်ချိန်ဆိုတော့ကျွန်တော် Math and Center နဲ့ကျွန်တော်နှစ်ခုပေါင်းလိုက်မယ်ပြီးရင်ကျွန်တော်ဇာတ်ခွက်ကလေးလုံးမယ်ဇာတ်ခွက်ကလေးလုံးမယ်ဆိုတော့ကျွန်တော်အကုန်လုံးစာတွေကအလေကောင်တွေရောက်သွားပြီပေါ့နော်ဇာတ်ခွက်လုံးမယ်ဆိုရင်ကျွန်တော်အားလုံးကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးရင်ကျွန်တော်ဒီမှာဇာတ်ခွက်လုပ်ဖို့အတွက်ဒီ home မှာရှိတယ်ကျွန်တော်ဒီ save ပုံလေးရဲ့ page လေးရအကောင်လေးကိုအောက်ကလေးကိုကျွန်တော်ဆွဲချလိုက်ပါဆွဲချပြီးရင်ကျွန်တော်တို့ပထမဆက်ချင်းကျွန်တော်ရိုးရိုးဒီနဲ့ online နဲ့ပဲကျွန်တော်လုပ်ပြအောင်နော် all border နဲ့ကျွန်တော်လုပ်လိုက်မယ် all border နဲ့လုပ်တဲ့အချိန်မှာကျွန်တော်ဒီမှာနဲ့ online နဲ့အချိန်ကြာလေးခုရသွားပြီနော်ကျွန်တော်အဲ့ဒါလေးကိုမှအယောင်ထည့်ခြင်းနဲ့ကျွန်တော်ဒီကောင်လေးကိုအယောင်ထည့်ခြင်းနဲ့ဆိုရင်လည်းရပါတယ်ဒီကောင်လေးကိုကျွန်တော်ပထမသင်ခန်းစာမှာကျွန်တော်ပြပြထားပါတယ် line color ရှိတယ် line color မှာကျွန်တော်ကိုကြိုက်တဲ့အယောင်လေးပေါ့နော်ဒီအယောင်လေးဆိုလည်းဒီအယောင်လေးပြီးရင် line style ကိုလည်းကျွန်တော်ယူလို့ရတယ် line style ဘယ်လို style မျိုးနဲ့လုပ်ရှင်လဲဆိုရင်ကျွန်တော်ဒီမှာ line style ယူလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာပေါ့နော်နဲ့အောင်ကြီးလေးနဲ့ကျွန်တော်လုပ်ပြလိုက်မယ်နော်ဒါမြင်သားအောင်လို့အဲ့ဒါအောင်မှကျွန်တော်တို့ဒီကောင်ကိုကျွန်တော်ဘလုံးကိုဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးရင်ကျွန်တော်ဒီမှာပြန်သွားမယ် all border နဲ့ကျွန်တော်လုပ်လိုက်မယ်ဟောအဲ့ဒါအကုန်လုံးဟိုထင်းနေရှင်းလေးဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ကျွန်တော်ရဲ့ EU lesson ဗီဒီယိုသင်ခန်းစာလေးကတော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ video lesson လေးကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe နှိပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်နောက် video အသစ်တင်နိုင်သိဖို့လည်းဘေးအခေါင်းလုံးလေးကိုလည်းနှိပ်ပေးပါလို့ကျွန်တော်ထပ်မံတောင်းဆိုချင်ပါတယ်ဟုတ်ကဲ့ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်